Golden House channel ကိုကြည့်ရှုနေတဲ့ပရိသတ်များအားလုံးမင်္ဂလာပါ။ဒီနေ့မှာတော့ကျမတို့ရဲ့ channel ကနေတင့်မြတ်ခုံမွေးကပြောတဲ့တင့်အကြောင်းဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီနေ့ရမှာမြခုံမွေးအမျိုးအစား၉မျိုးခွဲခြားထားပါတယ်။နံပါတ်၁ပုံမှန်ကွေမြခုံပုံမှန်လောက်ခွဲကွေးတဲ့သူတွေဟာခန္ဓာကိုယ်မပိန်တော့မဝလို့တဲ့သူတွေဖြစ်ပါတယ်။အရက်မှာလည်းအနေတော်ရှိတဲ့သူတွေပါ။စိတ်ဓာတ်မှာလည်းတအားကြီးဆိုးတာမရှိသလိုတအားကြီးကောင်းတာလည်းမရှိပါဘူး။လူမှန်တွေဖြစ်တတ်ပါတယ်။နံပါတ်၄မြခုံမွေတန်းသူမြခုံမွေတန်းသူတွေဟာယုံကြည်ရတဲ့သူတွေဖြစ်ပါတယ်။သူငယ်ချင်းအပေါင်းအသင်းမိတ်ဆွေတွေရဲ့ယဉ်ပွင့်မှုကိုခဏခဏကြုံရတဲ့သူတွေဖြစ်ပါတယ်။နံပါတ်၃မြခုံမွေကွေလွန်းသူဒီလူတွေဟာလူအများကအာယုံဆိုင်တာကိုနှစ်သက်သူတွေဖြစ်ပါတယ်။လူအများရှိမှဖြောဖြည့်တင်ဆက်ရတာကိုလည်းနှစ်သက်သူတွေပါ။နံပါတ်၄မြခုံမွေအပေါ်တန်းသူသူတို့ကမကြောက်တဲ့စရာရှိတဲ့သူတွေပါ။မြင်လာနဲ့သူတို့နဲ့ဘာမှရှုပ်ရှုပ်ရှက်ရှက်လုပ်လို့မရဘူးလို့ခံစားရတဲ့သူတွေပါ။အလုပ်သဘောဆိုအလုပ်သဘောပုံကိုကြီးဆိုပုံကိုကြီးပြပြတတလုပ်တဲ့သူတွေဖြစ်ပါတယ်။နံပါတ်၅မြခုံမွေးတူတဲ့သူမြခုံမွေးတူသူတွေဟာအသေးစိတ်သမားတွေဖြစ်ပါတယ်။အလုပ်အချစ်စားတဲ့ကိစ္စတွေမှာတစ်ခုတည်းကိုဆွဲဆင်းမြင်မြင်ရှိတတ်ပါတယ်။နံပါတ်၆မြခုံမွေးတူသူဒီလူတွေဟာလွတ်လပ်တဲ့စိတ်ဓာတ်ရှိသူတွေပါ။တဘာဝကိုနှစ်သက်တတ်ပါတယ်။ပုံဝန်းကျင်ရဲ့အထင်မြင်တွေကိုကယူမဆိုင်ဘူးဆိုတာကသူတို့မှအစ်စ်ပါနံပါတ်ခွန်မြခုံးမွေးဆက်သူဒီလူတွေကလည်းမြခုံးမွေးထူသူတွေလိုပါပဲပဝန်းကျင်ကိုကယူမဆိုင်တတ်ပါဘူးစိတ်ကူးနိုင်စွာဖန်တီးနိုင်စွာရှိတဲ့သူတွေပါအမှုပညာဘက်ကိုရောက်တဲ့သူတွေဟာအောင်မြင်နိုင်ပြီးစိတ်ကိုကြာကြာနာနာမထင်းချုံနိုင်ရင်တော့အိမ်မက်တွေနဲ့သာပြီးတော့တတ်ပါတယ်နံပါတ်၈မြခုံးမွေးပါသူသူတို့ကရွှေရှင်းတာကိုကြိုက်ကြပါတယ်ရိုးသားတယ်လို့အထင်ခံရတာကိုသဘောကျပါတယ်ပတိပခတွေတဲ့မဝင်လူသူတွေဖြစ်ပါတယ်တိမ်မွေးနှူးညံ့ပြီးကျင်နာတဲ့စိတ်ဓာတ်တွေကိုသာကဘာကြီးစီကိုပြချင်တဲ့သူတွေဖြစ်ပါတယ်နံပါတ်၉မြခုံးမွေးချုံတဲ့သူဒီလူတွေဟာကိုယ့်ကိုယ်ကိုထိန်းချုပ်နိုင်မှုမှာသူများထက်တာပါတယ်နေပဲအသီးသီးမှာခေါင်းဆောင်လေးရရထားတဲ့သူတွေဖြစ်ပါတယ်သူငယ်ချင်းဆက်ဆံရေးအချစ်ရေးစားတဲ့လူမျိုးရေးဆက်ဆံရေးတွေမှာဩဇာလွန်မှုထမ်းနိုင်တဲ့သူတွေဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အခုတင်ဆက်ပေးတာကတော့တင့်မြတ်ခုံမွေးကပြောတယ်တင့်အကြောင်းဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကြည့်ရှုအားပေးခဲ့တဲ့ပရိသတ်တယောက်ချင်းစတိုင်ကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်